ပြည်တွင်းပြည်ပမှာနေထိုင်တဲ့မြန်မာပြည်သူပြည်သားအားလုံးကိုမင်္ဂလာရှိတဲ့နေ့လေးအများဆုံးရောက်ရှိပါစေလို့ Willard စာကြည့်တိုက်မိသားစုကနေပြီးတော့နှုတ်ခွန်းဆက်တာလိုက်ပါတယ်။ကျမနာမည်ကတော့မော်ဖြစ်ပါတယ်။ဒီစီစဉ်လေးမစခင်မှာအစီအစဉ်လေးဖြစ်ပေါ်လာပုံကိုပမာဏအနေနဲ့ပြောပြချင်ပါတယ်။ဒီအာနာယူစစ်ကောင်စီကနေပြီးတော့အာနာသိမ်းပိုက်လိုက်တဲ့ January 1 ရက်နေ့ကနေစပြီးတော့ဒီနေ့ထိဖြစ်ပျက်နေတဲ့မတရားဖန်ဆီးရိုက်နှက်မှုတွေလက်မဲ့ပြည်သူတွေကိုရဆက်ညှဉ်းပန်းနှိပ်စက်တပ်ဖြတ်တဲ့အပုံပြုမှုတွေကိုကိုယ်တိုင်ရင်ဆိုင်ကြုံတွေ့ရတဲ့သူတွေရောဒါမှမဟုတ်ဒီသတင်းမီဒီယာတွေကနေပြီးတော့ကြားသိရတဲ့မွဲတို့လိုပြည်ပရောက်ပြည်သူပြည်သားတွေအနေနဲ့ရောမြင်ရကြားရတာဟာအင်မတန်မှစိတ်မချမ်းမြေ့ဖွယ်စိတ်နာကျင်ကြေကွဲဝန်းနေစရာကောင်းလာပါတယ်ရက်တွေကြာလာတဲ့နဲ့အမျှစိတ်အင်အားချို့တက်လာတဲ့ကျမရေးတွေပါထိခိုက်လာပါတယ်။မွေတို့မြန်မာပြည်သူပြည်သားတွေအနေနဲ့ရောက်တဲ့နေရာနေပြီးတော့ဒီတော်လှန်ရေးတိုက်ပွဲကိုညီညွတ်နဲ့ပါဝင်တိုက်ခိုက်ဖို့ဆိုတာစိတ်ကြမ်းမာနေမှကိုကြမ်းမာနေမှဖြစ်မှာပါ။အထူးသဖြင့်ပြည်ပရောက်နေတဲ့မြန်မာပြည်သူပြည်သားတွေကိုယ်တိုင်ကြမ်းမာမှအလုံးလုံးနိုင်မှမြန်မာပြည်မှာလိုအပ်တဲ့ CDM တွေကိုထောက်ပံ့နိုင်မယ်။စစ်ဘေးပြေးဒုက္ခတဲ့အဖိုးအဖွားတွေလူမမဲကလေးတွေကိုထောက်ပံ့နိုင်မှာဖြစ်ပါတယ်။ဒီအတွက်ကြောင့်ဒီအစီအစဉ်လေးကိုပြုလုပ်ရခြင်းဖြစ်ပါတယ်။ဒီအစီအစဉ်လေးကိုပြုလုပ်ခြင်းနဲ့လို့စာကြည့်တိုက်ကိုခွင့်တောင်းတဲ့အချိန်မှာခွင့်ပြုပေးတဲ့သူတွေအားလုံးကိုလည်းထူးပဲကျေးဇူးတင်ပါတယ်။ On behalf of the Burmese community, I would like to thank Catherine Lucas, our library director, Matt Wills, our deputy director, Michael McCullough, our community outreach, Dr. Oo and Shoni Newhouse, psychology therapist. အခုချိန်မှာတော့ဒီ season မှာပါဝင်မဲ့ Dr. Oo နဲ့အရင်ဆုံးမိတ်ဆက်ပေးချင်ပါတယ်။ Dr. Oo ဟာဆိုလို့ရှိရင်ဒီ Michigan ပြည်နယ်မှာဆရာဝန်အဖြစ်တာဝန်ထမ်းဆောင်နေသူဖြစ်ပြီးတော့ဒီမြန်မာ community အနေနဲ့အမတန်မှအားထားရတဲ့ရမီရဖတ်တူဖြစ်ပါတယ်။ Dr. Oo ရဲ့ဒီအစီအစဉ်လေးမှာပါဝင်ပေးတဲ့အတွက်ကြောင့်မလို့မြန်မာ community ကိုစားဖြစ်ရောနောက်ပြီးတော့ဒီ Willard Library အနေနဲ့ရောအထူးပဲကျေးဇူးတင်ပါတယ်။တကယ်လို့ဒီအစီအစဉ်လေးကိုကြည့်ရှုတဲ့သူတွေအားလုံးမေးခွန်းလေးတွေရှိခဲ့တယ်ဆိုလို့ရှိရင် comment မှာမေးခွန်းလည်းမေးလို့ရပါတယ်နော်။ Dr. Oo ရဲ့ပမာဏစကားပြောချင်တာရှိတဲ့ဟာပြောပြီးလို့ရှိရင် Miss Shoni ကိုတခါတည်းဖိတ်ခေါ်ပေးလို့ရမလားရှင်။ရပါတယ်ဟုတ်ကဲ့ Mawi ready ဖြစ်ပြီဆိုရင်ပြောပါဟုတ်ကဲ့ပါကျွန်မစင်တင်ဖြစ်ပါပြီဟုတ်ကဲ့အားလုံးပဲမင်္ဂလာပါခုန Mawi ဒီနှုတ်ခွန်းဆက်စကားပြောကြားပြီးသွားသလိုပဲကျွန်တော်တို့ဒီနေ့လုပ်မဲ့ program အစီအစဉ်လေးကိုပထမဆုံးအကြမ်းမြင်လေးပြောပြချင်ပါတယ်ကျွန်တော်ကတော့ဆရာဝန်ပါဒါပေမဲ့ကျွန်တော်ကတော့စိတ်ပညာဆရာဝန်မဟုတ်ပါဘူးဒါပေမဲ့ကျွန်တော်ကိုလာပြီးတော့ဒီလိုမျိုး Mawi နဲ့ Willard Library ကဒီကျွန်တော်တို့မြန်မာမိသားစုတွေအတွက်ပေါ့လေဒီစိတ်တော့ကဖိစီးမှုတွေကိုဘယ်လိုကင်တွယ်မလဲဆိုတဲ့ program လေးကိုလုပ်ချင်တယ်ဆိုတော့ကျွန်တော်ကတော့စိတ်ပညာရှင်အဓိကမဟုတ်တဲ့အတွက်ထိထိရောက်တော့မပြောနိုင်ဘူးဒါပေမဲ့စိတ်ပညာ background ခံရှိတဲ့အတွက်တယောက်ကသာပြောမယ်ဆိုလို့ရှိရင်ကျွန်တော်ကဒီစိတ်သုံးနှုံးနေစိတ်ပညာသုံးနှုံးနေပါတွေကိုဘာသာပြန်ပေးလို့ရမယ်ဝိုင်းဝန်းလုပ်ကြမယ်ဆိုပြီးတော့စီစဉ်ခဲ့ပါတယ်အဲ့ဒီအချိန်မှာပဲသူတို့လိုက်ပြီးတော့ဒီကူညီပေးမဲ့လူကိုရှာတဲ့ခါမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ Battle Creek ကလာမဇူမှာရှိတဲ့ Bronson Health System မှာရှိတဲ့ဒီပေါ်အင်္ဂလိပ်လို့ဆိုလို့ရှိရင်တော့ psychotherapist လို့ခေါ်မှာပေါ့လေဗမာလိုပြန်မယ်ဆိုလို့ရှိရင်တော့ဒီစိတ်ပညာရှင်အကြံပေးပုဂ္ဂိုလ်လာရောက်ကူညီပေးမဲ့Miss Shoni Newhouse နဲ့တွားတွေ့ပါတယ်အစီအစဉ်ကတော့ तू ကဟောပြောမှာဖြစ်ပါတယ် तू ကအင်္ဂလိပ်လိုပြောပြီးတိုင်း2မိနစ်3မိနစ်နေတိုင်းကျွန်တော်ကတင်းလျော်အောင်ဗမာလိုဘာသာပြန်ပေးပါမယ်သူပြောပြီးတဲ့ဟာကိုသူပြောတဲ့ဟာတွေကိုလည်းဒီ screen ပေါ်မှာ slide အနေနဲ့မြင်ရပါလိမ့်မယ်အဲ့ဒါပြီးလို့ရှိရင်သူပြောမယ်ကျွန်တော်ဘာသာပြန်မယ်တလဲစီလုပ်ပြီးလို့လို့မှန်းထားတာတော့မိနစ်20အစိလောက်ရှိမယ်လို့ထင်ပါတယ်အဲ့ဒါပြီးလို့ရှင်တော့အမေးဖြေ session လေးကိုဖွင့်ပေးပါမယ်ငကိုတွေကကြိုပို့ထားတဲ့မေးခွန်းလေးတွေ2ခု3ခုလည်းရှိပါတယ်အခုမှမေးချင်လို့ရှင်လဲဒီchat session မှာတိုက်ရိုက်လုပ်ပြီးလို့ကျွန်တော်တို့ပြန်ပြီးတော့ကောက်ပြီးတော့မေးပြပါမယ်အခုကျွန်တော်စပြီးတော့ဒီအဓိက lecture ပေးမဲ့Miss Shoni Newhouse ကိုintroduce လုပ်ပါမယ်သူဟာဆိုလို့ရှိရင်ဒီ Bronson Healthcare System မှာရှိတဲ့
the licensed psychotherapist counselor ဖြစ်ပါတယ် Shoni, it's all yours. I've given a little brief introduction. Thank you for helping us, the Burmese community. Yeah, thank you so much, Dr. Oo. Thank you. I just want to say good evening to everyone, and thank you so much for being here this evening and investing in yourself and in your community. အားလုံးအခုလိုလာပြီးတော့တက်ရောက်တဲ့အတွက်စိတ်ဝင်စားမှုကိုပြတဲ့အတွက်သူကလည်းပြန်ပြီးတော့ကျေးဇူးတင်ပါတယ်တဲ့ So I'm going to start off with asking everyone to let's just take a deep breath. အားလုံးအသက်ပြင်းပြင်းလေးရှူလိုက်ပါ Connect with your body and mind and ask yourself, am I well? And how do I know when I am not? Is my community and my family well? ကိုတစ်ချက်လေးပြန်ပြီးတော့တွေးကြည့်လိုက်ပါအသက်လေးကိုပြင်းပြင်းလေးရှူပြီးတော့ကိုနေကောင်းရဲ့လားလို့ပြန်စဉ်းစားကြည့်ပါစိတ်ကောကိုရောနေကောင်းရဲ့လားမိမိနဲ့အနီးနားမှာရှိတဲ့မိသားစုတွေရောတကယ်နေကောင်းရဲ့လားဆိုတော့ကိုတစ်ချက်အချိန်လေးပေးပြီးပြန်ပြီးတော့စဉ်းစားကြည့်လိုက်ပါ Often we forget to check in with ourselves and consider our experiences. We are in survival mode and we're just trying to get through the day. တခါတလေအမြဲတမ်းလိုပဲပေါ့လေကျွန်တော်တို့ကနေ့တူကပြေးလွှားရှင်သန်နေရတော့တနေ့ကနေတနေ့လှုပ်ရှားရှိတာတွေကိုသာလှုပ်အောင်ဇယ်ဆက်တယ်လို့လှုပ်သွားပြီးတော့ကိုခဏလောက်နားပြီးတော့ကိုမနေကောင်းရဲ့လားဆိုတာကိုတခါတလေမတွေးမိကြပါဘူး So then what does it mean to have emotional well-being? Next. Well-being, there is no one true definition of well-being. So well-being can include living a life based on your values, engaging and connecting with others and the world in a way that feels authentic and true. Well-being is giving attention to and acknowledging your holistic self. It is implementing or doing things that reduce stress and worry. ကိုကျမ်းမာရဲ့လားစိတ်ကျမ်းမာရဲ့လားဆိုတာဘယ်လိုတွေနဲ့ကြည့်မလဲဆိုလို့ရှိရင်ကိုဟာဆိုလို့ရှိရင်ကိုလုံနေတဲ့အလုပ်ပေါ်မှာစိတ်ဝင်စားမှုရှိရဲ့လားလှုပ်ချင်စိတ်ရှိရဲ့လားဘယ်လိုနေထိုင်တယ်လဲအဲ့ဒါမျိုးအခြေအနေတွေနဲ့ကိုစိတ်ကိုပြန်ပြီးတော့ချင့်ချိန်ပြီးတော့ကိုစိတ်ကကျမ်းမာရဲ့လားလို့တွေးကြည့်ကြပါတယ် Now, we can typically define healing from a medical or physical perspective. So we can see a scab or, of a cut, and that's a sign that healing has taken place. We regain functioning or the ability after an injury, but emotional healing is not as visible and concrete. Healing can be offering forgiveness. When, even though we have the memory, we're still choosing to forgive. Healing can be setting boundaries, focusing on self-care, feeling in control of our actions. And sometimes it's reconnecting with loved ones or introducing new experiences or traditions into our family. The healing ဆိုပြီးတော့လို့ပြန်လဲပြီးတော့နလန်ထူပြန်ကောင်းလာတယ်ဆိုတာကဒီကိုခန္ဓာကိုယ်မှာဆိုလို့ရှင်တော့နော်အနာရွတ်ကြီးရှိသွားမယ်အနဖေးရှိသွားမယ်ဆိုတော့သိတာနိုင်ပါတယ်ဒါပေမဲ့စိတ်နဲ့ပတ်သက်ပြီးတော့ပြန်ပြီးထူထောင်လာတယ်ဆိုတာကတော့ဒီလောက်ကြီးသိတာမှမဟုတ်ပါဘူးဘလို့ဟာမျိုးတွေပါမလဲဆိုလို့ရှင်ကို့မှာပြန်ပြီးတော့ဒီစိတ်ကပြန်ပြီးတော့နလန်ထလာပြီဆိုတာခွင့်လွှတ်မှုတွေပါကောင်းပါပါလိမ့်မယ်ကိုစောင့်ရှောက်တာတွေပါကောင်းပါမှာပဲကိုရဲ့လောက်ရက်တွေကိုကထိန်းချုပ်နိုင်တဲ့အဆင့်မျိုးတွေပါကောင်းပါလိမ့်မယ်တယောက်နဲ့တယောက်ပြန်ပြီးတော့ဆက်သွယ်ပြီးတော့ချစ်ခင်ပြန်ရှိတာမျိုးတွေပါလိမ့်မယ်တခါတလေကိုဘယ်နေရာမှာရပ်တင်တယ်လဲ boundary ချားပြီးတော့ကိုဘယ်နေရာမှာရပ်တင်ရပ်ထိုက်တယ်လဲဆိုတဲ့ဟာတွေကိုပြန်ပြီးတော့သိလာတာတွေအဲ့ဒါတွေအကုန်လုံးကစိတ်ပညာနဲ့ပတ်သက်ရင်တော့ထူထောင်လာမှုလို့ယူဆလို့ရပါတယ်
ပြန်ကောင်းလာမှုလို့ယူဆလို့ရပါတယ် A fundamental part of healing is self-compassion. So, we can easily find fault or ways in which we are not doing enough. Self-compassion is treating ourselves with kindness. There's 3 components of self-compassion, and that's self-kindness, that's common humanity and recognizing that we're not alone in our suffering. And it's also being in a place of mindfulness, being aware and being purposeful. နောက်တတိယတစ်ချက်ပေါ့လေဒီကိုယ်စိတ်ကျမ်းမာမှုမှာတတိယတစ်ချက်ကတော့အင်္ဂလိပ်လိုဆိုရင်တော့ self compassion ပေါ့လေဗမာလိုဆိုလို့ရှိရင်တော့မိမိကိုယ်ကိုတန်ဖိုးထားချစ်ခင်မှုပေါ့အဲ့ဒီမှာဘာတွေ၃ချက်ပါလဲဆိုလို့ရှိရင်ပထမတစ်ချက်ကတော့ဘာတွေဖြစ်နေတယ်လဲဆိုတာကိုသိဖို့လို့ဆိုတာရယ်နောက်တစ်ခုကတော့ကိုပြန်ပြီးတော့ကျင်နာတတ်မှုဆိုတာရယ်နောက်တစ်ခုကတော့ကိုပြန်ပြီးတော့ထိမ့်သိမ့်နိုင်မှုရယ်ဆိုတဲ့၃ခုပါပါတယ် Next, a place to start when we talk about our emotions is being able to identify what we are experiencing. And if you can put the information for me, Mag. So we do have an emotions wheel. So this emotion wheel, and it's probably difficult to see it, but we do have information for you to be able to get in different locations. But that emotions wheel is being able to look and identify how you are feeling. Sometimes we don't have the words to express how we feel. So seeing the words helps us to make the connection. People may ask what do you need or how can I help and how can I support? And we don't know, right? We don't have the answers to that. And sometimes it's because we're in shock or disbelief. ဒီခုပြထားတဲ့ပုံကတော့ဒီခံစားမှုစဝိုင်းကြီးလို့ပြောလို့ရမှာပေါ့လေ emotional circle ဆိုတာဘလို့လူတယောက်ကခံစားနေရတယ်လဲဟိုဘက်ထိတ်ဆုံးကနေဒီဘက်ထိတ်ဆုံးကိုရောက်အရန်ပျော်နေလားအရန်စိတ်ဓာတ်ကျနေသလားကြားထဲမှာဘလို့အလဲလောက်မှရှိသလားမရှိဘူးဆိုတာတွေကိုထိန်းချုပ်ပြီးတော့ကိုသိနိုင်မယ်ဆိုလို့ရှိရင်ပို့ပြီးတော့ကောင်းပါတယ်နောက်ပြီးတော့အခုကျွန်တော်တို့ပြောနေတဲ့ဒီslide တွေကိုဆိုလို့ရှိရင်လဲ Burma Center နဲ့ Willard Library မှာဆိုလို့ရှိရင်သွားပြီးတော့ယူလို့ရပါတယ် email ပို့ပြီးတော့လည်းတောင်းလို့ရပါတယ် So being intentional daily to connect with your emotions and so that you can communicate to your family what you are experiencing. And later we will discuss different ways of how you can express those emotions and how to communicate to your family. ကိုဘလို့ခံစားနေရတယ်လဲဆိုတဲ့ဟာကိုအရင်စမ်းစစ်ပြီးတော့ကိုသိနိုင်ကောင်းပါတယ်အဲ့ဒီလိုသိနိုင်တော့မှပဲကိုဖြစ်နေရတဲ့ဟာကိုခံစားနေရတဲ့ဟာကိုလိုအပ်တဲ့သူဥပမာဆိုရင်မိသားစုကိုပြန်ပြီးတော့ share လုပ်ပြခြင်းအပြင်ဝန်ကိုပေါ့သွားစေမဲ့သဘောရှိပါတယ် There is this quote that I love, and it's by Jack Cornfield, and it says, our sorrows and wounds are healed only when we touch them with compassion. Next. ဒီကတော့ဒီပညာရှင် Jack Cornfield ဆိုတဲ့ပညာရှင်တယောက်ဆိုထားခဲ့တဲ့အဆိုအမိန့်ကိုကောက်နှုတ်ပြောတာဖြစ်ပါတယ်သူကတော့ဘာပြောထားလဲဆိုတော့ကျွန်တော်တို့ရဲ့ဝန်းနေမှုတွေကျွန်တော်တို့ရဲ့စိတ်ဒဏ်ရာခံစားမှုတွေဟာဘယ်လိုခါမှပဲကုစားနိုင်မလဲပျောက်ကင်းနိုင်မလဲဆိုလို့ရှိရင်ကျွန်တော်တို့ကအဲ့ဒီဒဏ်ရာတန်ချက်တွေကိုစာနာချစ်ခင်မှုနဲ့ထိတွေ့ပြီးတော့ကုသမှာပဲအဲ့ဒီဒဏ်ရာတွေကလုံးလုံးပျောက်ပါလိမ့်မယ် compassion လို့ခေါ်တဲ့စာနာချစ်ခင်မှုဆိုတာအလွန်အရေးကြီးပါတယ်လို့ပြောထားခြင်းဖြစ်ပါတယ် Compassion is an expression of concern. It's connecting to someone's experience. When someone mourns, we mourn with them. If someone has joy, we have joy with them. Compassion ဆိုတာတော့ကို၌ကဒီတပါးသူဘလို့ခံစားနေရတာနဲ့ထပ်တူအောင်လိုက်ပြီးတော့ခံစားရခြင်းဖြစ်ပါတယ်တပါးသောသူကစိတ်ညစ်နေတယ်ဝမ်းနည်းနေတယ်ဆိုလို့ရှိရင်လေကိုကလည်းအလားတူသူနဲ့လိုက်တူဝမ်းနည်းပေးတာတပါးသူကစိတ်ပျော်နေတယ်ပျော်ရွှင်နေတယ်ဆိုလို့ရှိရင်လေသူပျော်တာကိုကလိုက်ပြီးတော့ပျော်ပေးနေတဲ့ဟာမနာလို့မဖြစ်ပဲလိုက်ပျော်ပေးနေတဲ့ဟာအဲ့ဒီလိုမျိုးခံစားချက်ကိုစာနာချစ်ခင်မှုကို
compassion လို့သုံးနှုန်းပါတယ် So as we watch or see images of events of pain and suffering, naturally we can become angry. We feel hopeless, helpless, discouraged. We fear for our own safety and security. And at the same time, we can display compassion through connection or spending time together, using gentle words of encouragement and listening to others express their feelings without judgment. ကျွန်တော်တို့ဒီလိုမျိုးဒီကမ္ဘာလောကကြီးထဲမှာအခက်အခဲတွေပြဿနာပေါင်းစုံတွေကိုရှင်းစုံတွေ့လာတဲ့အခါမှာဆိုလို့ရှိရင်တယောက်နဲ့တယောက်ကတုံ့ပြန်တဲ့ခံစားမှုချင်းကကွာပါလိမ့်မယ်တချို့တွေကဒီလိုမျိုးအဆင်မပြေတာမြင်လို့ရှိရင်စိတ်တူတတ်လာပါတယ်တချို့တွေကကျတော့စိတ်တက်ကြသွားပါတယ်တချို့တွေကစိတ်ပူလာပါတယ်တချို့တွေကကျတော့ဒေါသထွက်လာပါတယ်ဒီခံစားချက်ကတော့အမျိုးစုံပေါ့လေအဲ့ဒီခံစားချက်တွေအကုန်လုံးကိုတယောက်နဲ့တယောက်နားလည်ပေးပြီးတော့အပြန်အလှန်ဆွေးနွေးရှင်းပြခြင်းအပြင်ကိုခံစားချက်တွေကိုပေါ်သွားနိုင်မယ်လို့စိတ်ပညာရှင်တွေကယူဆကြပါတယ် Yeah. Next, how do we balance staying informed and not increasing the pain and suffering that is experienced by watching and hearing devastating events? နောက်တစ်ချက်ကတော့ကျွန်တော်တို့ဒီလိုမျိုးဖြစ်ပျက်နေတဲ့ဆင်းရဲဒုက္ခတွေကိုမြင်နေရပေမဲ့အဲ့ဒီလိုမြင်ရတိုင်းမခံစားရအောင်လို့ကိုယ်ဘလို့ကင်တွယ်ကိုဘလို့ကင်တွယ်မလဲပေါ့လေအနိဋ္ဌာယုံတွေကိုမြင်နေရပေမဲ့ကိုကအဲ့ဒီအနိဋ္ဌာယုံတွေကြောင့်ပို့ပြီးတော့စိတ်ခံစားမှုတွေဖြစ်မလာအောင်ကိုဘလို့ကင်တွယ်ရမလဲဆိုတော့သူနည်းနည်းပြောပါမယ် We are overwhelmed with information that triggers or creates traumatic responses, and our brains is taking in all of this information and is trying to process what's happening. အခုချိန်မှာဆိုလို့ရှိရင်ဒီပေါ်လာတဲ့ဒီ social media တွေကြောင့်ကောသတင်းတွေကြောင့်ကောဆိုလို့ရှိရင်ကျွန်တော်တို့ပတ်ဝန်းကျင်မှာမြင်နေရတဲ့တွေ့နေရတဲ့ဒီအနိဋ္ဌာယုံတွေဒါတွေကအများကြီးပဲမမြင်မနေရတစ်ချိန်လုံးတွေ့နေရပါတယ်အဲ့ဒီဟာတွေကိုမြင်လိုက်တိုင်းစိတ်ထဲမှာထိခိုက်နာကျင်မှုဖြစ်ပြီးတော့ခံစားမှုတွေကကျွန်တော်တို့အုံနောက်တွေထဲမှာပေါ်လာတတ်ပါတယ် And we're doing this because we want to stay informed. We want to maintain connections to a place once called home, either, personally or generationally. We may watch seeking hope that something is being done or changing for the better. ဒါပေမဲ့အဲ့ဒီလိုမျိုးဘာဖြစ်လို့အနိဋ္ဌာယုံတွေကိုကသွားကြည့်နေလဲဆိုတော့ကိုကျွန်တော်တို့မှာဆိုလို့ရှိရင်အင်းဆိုတဲ့ဒီပေါ့လေကိုနိုင်ငံဆိုတဲ့အိမ်ဆိုတဲ့ခံစားမှုကအမြဲရှိနေပါတယ်ဘယ်လိုပဲရောက်နေဒီ attachment ကတော့ဒီမလွတ်သေးတဲ့အတွက်ကိုနေခဲ့တဲ့နေရာကိုကောင်းစေခြင်းနဲ့ကိုနေခဲ့တဲ့နေရာပြည်သူပြည်သားတွေကိုကောင်းစေခြင်းနဲ့အဲ့လိုမျိုးခံစားမှုတွေကိုတန်ရောစိတ်နေရှိနေတဲ့အတွက်ကြောင့်လဲကျွန်တော်တို့ကဒီအပြင်မှာမြင်နေရတဲ့သတင်းတွေဖြစ်ရပ်တွေကိုမကြည့်ပဲလဲမနေနိုင်ပါဘူးကြည့်တယ်ဆိုတာလဲမှားတယ်လို့ပြောလို့မရပါဘူး So we risk the emotional and physical response because it gives us a sense of purpose. အဲ့ဒီလိုကြည်ခြင်းအပြင်ကျွန်တော်တို့မှာတခုခုရည်ရွယ်ချက်ပေါ့လေကောင်းစေခြင်းနဲ့ရည်ရွယ်ချက်အများကိုကောင်းစေခြင်းနဲ့ရည်ရွယ်ချက်ရှိတဲ့အတွက်ရည်ရွယ်ချက်ကတော့ကောင်းပါတယ်အဲ့ဒီလိုမျိုးဖြစ်ရပ်တွေကိုမျက်ခြေမပြတ်ကြည့်နေတာဒါအဖြစ်လို့လည်းပြောလို့တော့မရပါဘူး Yeah. And also there's an opportunity to create some boundaries or limitations. So let's look at some of those media boundaries. အဲ့ဒီလိုမျိုးဒါပေမဲ့ခုနပြောသလိုပဲအရန်ကြည့်ပံများလာလို့ရှိရင်ကျွန်တော်တို့အုံနောက်တွေထဲမှာဒီတခါတလေမှန်တာရောမမှန်တာရောအနိဋ္ဌာယုံတွေအရန်များလာတဲ့အခါမှာကျတော့လေကိုယ့်ရဲ့နေတူဝလုပ်ငန်းဆောင်ငန်းတွေကိုကိုယ့်ရဲ့မိသားစုအခြေအနေတွေကိုပါထိခိုက်လာနိုင်ပါတယ်အဲ့တော့ကျွန်တော်တို့စီကံလေးတွေတော့boundary လေးတွေတော့စီကံလေးတွေတော့သတ်မှတ်ထားပါလိမ့်မယ်ဘယ်နာလောက်မှာတော့ရက်တင်တယ်ဘယ်နာလောက်မှာတော့ဆက်ကြည့်မယ်ဆိုတာလေးတွေကိုထားနိုင်ရင်ကောင်းမယ်လို့သူမအကြံပေးပါတယ် Okay, next. So removing apps from your phone, logging out of accounts to make it harder for you to log back in. Limit the amount of time. So maybe instead of an hour, you reduce that to 20 minutes a day. And also practicing self-care. We'll talk more in depth about self-care a little later.
အဲ့တော့အခုချိန်မှာဆိုရင်တော့ဒီ2021မှာဆိုရင်တော့အများဆုံးကျွန်တော်တို့တွေ့နေရတာကတော့ social media ဖြစ်ပါတယ်အကုန်လုံးတွေကလည်း cell phone တွေသုံးနေတယ်ဆိုတော့အဲ့ဒီကနေတဲ့အများဆုံးအရင်လို TV ကနေမြင်တာ radio ကနေကြားတာမဟုတ်တော့ဘဲနဲ့အဲ့ဒီကနေပြီးတော့အများဆုံးသတင်းတွေဖြစ်ရတူမြင်နေရတာဆိုတော့တခါတလေကျွန်တော်တို့အဲ့ဒီ telephone ကနေပြီးတော့အဲ့ဒီသတင်းကိုပေးတဲ့ app ကိုဖယ်ထားတင်ဖယ်ထားပါမယ်ဒါမှမဟုတ်လို့ရှိရင်အကောင့်ကို24နာရီ login လုပ်နေတာမဟုတ်ဘဲနဲ့ပြန်ပြီးတော့ log out လုပ်ထားတင်လုပ်ထားပါမယ်တခါတလေကြလို့ရှိရင်ကိုတတ်မှတ်ပြီးတော့ငါနိုင်ဝက်ပဲဟာ Facebook တက်မယ်နိုင်ဝက်ပဲ social media ပေါ်တက်မယ်ဆိုပြီးတော့ကိုတတ်မှတ်တင်တတ်မှတ်ပါလိမ့်မယ်နောက်ဆုံးတစ်ချက်အနေနဲ့ကိုလည်းကြီးစုဆောင်ရှောက်ရပါလိမ့်မယ်အဲ့လိုမျိုးကိုဘလို့ကြီးစုဆောင်ရှောက်လဲဆိုတာတော့သူနောက်ထပ် slide တွေမှာနည်းနည်းပိုအသေးစိတ်ပြောပါလိမ့်မယ် This overload of information can cause trauma. So what is trauma? The American Psychological Association defines trauma as a terrible event such as rape, war, an accident, a natural disaster that causes an emotional response of shock and denial. The central nervous system is overwhelmed and alters processing as a result. So Dr. Van de Kolk, he says this about trauma. Trauma is not the story of something that happened back then. It's the current imprint of that pain, horror, and fear living inside people. Basically, the trauma imprints itself onto your existence and affects every aspect and part of your life. ဒီအရင်ထိခိုက်မှုပေါ့နော်ထိခိုက်နာကျင်မှုဆိုတာစိတ်ပညာသဘောအရထိခိုက်နာကျင်မှုဆိုတာကိုဘလို့အဓိပ္ပာယ်ဖွင့်တယ်လဲဆိုလို့ရှိရင်တကယ်ကိုပေါ်ကြီးမားမားဒီမိမိရဲ့အတွေ့အကြုံမှာဆိုလို့ရှိရင်ခံစားခဲ့ရတာဥပမာဆိုလို့ရှိရင်စစ်ပွဲကြီးတွေလူသေးတာတွေမရင်းချင်းခံရတာတွေအဲ့ဒါမျိုးအဖြစ်အပျက်တွေကိုစိတ်ကိုထိခိုက်သွားစေမဲ့အဖြစ်အပျက်အကြီးတွေကိုခေါ်ပါတယ်ဒါပေမဲ့သူတို့နောက်တစ်ခုဘာသာပြန်ဖွင့်ဆိုထားတာတော့ဒီ trauma ဆိုတာကအရင်ကဖြစ်ခဲ့တဲ့လွန်ခဲ့တဲ့တစ်ပတ်ကတစ်လကတစ်နှစ်ကဖြစ်ခဲ့တဲ့အဖြစ်အပျက်ကိုတစ်ခုတည်းတင်မဆိုပါဘူးအဲ့ဒီဖြစ်ရကြောင်းမလို့ဒီတစုံတစ်ဦးရဲ့စိတ်ထဲမှာအဲ့ဒီရဲ့ရုပ်ပုံလွှာတွေကတစ်ချိန်လုံးဆက်ပြီးတော့ကြံနေမယ်မိမိရဲ့စိတ်မှာတစ်ချိန်လုံးစိတ်ခံစားမှုတွေဖြစ်နေမယ်ဝန်းနေနေမယ်ဝန်းသာနေမယ်အဲ့ဒီလိုမျိုးခံစားမှုတွေဆက်ဖြစ်နေသေးတယ်ဆိုလို့ရှိရင်လေအဲ့ဒီဟာတွေကလည်းဒီ trauma ထိခိုက်နာကျင်မှုရဲ့ပေါ့လေအဓိပ္ပာယ်ဖွင့်ဆိုချက်ထဲမှာပါနေပါတယ်အရင်ကဖြစ်ခဲ့ပြီးပြီးသွားလို့အရင်ကဖြစ်ခဲ့တဲ့ဖြစ်ရတစ်ခုတည်းကိုခေါ်တာမဟုတ်ဘူးဆက်ဖြစ်နေတဲ့ဟာတွေကိုလည်း trauma လို့ခေါ်တယ်လို့စိတ်ပညာရှင်တွေကအဓိပ္ပာယ်ဖွင့်ထားပါတယ် Yeah. So in trauma we grieve what was of a country, identity, the loss of relationships. And grief can present as anger, depression, denial, bargaining, trying to find a way to navigate the grief in order to move to a place of acceptance. အဲ့ဒီလိုမျိုးကျွန်တော်တို့ကြေခွဲမှုဖြစ်လာတဲ့အခါမှာဆိုလို့ရှိရင်ဘလို့လူတွေကရင်ဆိုင်လဲဆိုတော့တချို့တွေကကျတော့ဒါမဟုတ်ပါဘူးဆိုတာအတင်းကိုမိမိစိတ်ထဲကနေပြီးတော့ခံညင်းပြီးတော့ဖြစ်နေတာမှန်တည့်ရတာနဲ့denial ဆိုပြီးတော့ခံပြီးညင်းပါတယ်တချို့ကြတော့လည်းအဲ့ဒီဖြစ်ရတွေကိုဒေါသထွက်မှုနဲ့တုံ့ပြန်ပါတယ်ဘာကြောင့်ဒီလိုဖြစ်ရတာလဲဆိုပြီးတော့ဒေါသထွက်ပါတယ်တချို့ကြလည်းနည်းနည်းလောက်ရှော့ပြီးတော့လက်ခံလိုက်ပြီးတော့ဒီလောက်နဲ့ဆိုရင်တော့လည်းဖြစ်တဲ့လို့ဖြစ်ရတာပဲလေဆိုပြီးတော့သူ့အမားကြီးလည်းမဟုတ်ပါဘူးကို့အမားကြီးလည်းမဟုတ်ပါဘူးဆိုတော့အဲ့လိုမျိုးဘာဂိန်လုပ်ပြီးတော့အလဲလောက်မှရှော့ပြီးတော့ခံစားလို့တက်တာအောင်ရှော့ပြီးတော့ဖြေဖြောက်လိုက်ရတာလည်းရှိပါတယ်လူတွေကတယောက်နဲ့တယောက်ဒီဘလို့ကင်တွယ်လဲဆိုတဲ့ဟာနည်းနည်းလေးကွာတတ်ကြပါတယ် Yeah. So this is a quote by C.S. Lewis, a theologian, and he says, "No one ever told me that grief felt so much like fear." ဒီအခု slide ပေါ်မှာတင်ထားတဲ့ကောက်နှုတ်ချက်ဒီဆိုညွှန်းလေးရတော့ဒီပညာရှင် C.S. Lewis ကဆိုထားခဲ့ပါတယ်တဲ့သူကဘာပြောလဲဆိုတော့ဘယ်သူမှကျွန်တော်ကိုကြေကွဲခြင်းဟာကြောက်ရွံ့ခြင်းလိုပဲခံစားရတယ်လို့ဘယ်သူမှကျွန်တော်ကိုမပြောခဲ့ပါလားလို့ဆိုပါတယ်
Next, some of you may be experiencing what we call secondary trauma. Secondary trauma is indirect trauma, such as watching, seeing images, or listening to a terrible event. Secondary trauma can re-trigger direct trauma. For example, watching protests on television and protesters get attacked and killed can bring back past memories of events of the 1988 uprising. Trauma မှာအမျိုးမျိုးရှိပါတယ်ဥပမာဆိုလို့ရှိရင်ဒီပထမဆုံးအကြိမ်ဖြစ်ခဲ့တဲ့ဒီထိခိုက်နာကျင်မှုတွေမကဘူးဒုတိယအကြိမ်ဖြစ်တဲ့ထိခိုက်နာကျင်မှုဆိုတာလည်းရှိပါတယ်ဒုတိယအကြိမ်ပြန်ခံစားရတယ်ဆိုတာတော့ဒီအနာဟောင်းကိုစွပေးသလိုပေါ့လေအရင်ကဖြစ်ခဲ့တာနဲ့စင်တူတဲ့ဟာတွေပြန်တွေးလာတယ်ဥပမာဆိုလို့ရှိရင်ကျွန်တော်တို့မြန်မာပြည်သူပြည်သားတွေဆိုလို့ရှိရင်ဒီဟိုအမေရိကန်နိုင်ငံကိုရောက်နေတဲ့တချို့ပြည်သူပြည်သားတွေဆိုရင်1988အရေးတော်ပုံမှာလည်းခံစားခဲ့ရတယ်အဲ့ဒီအရေးတော်ပုံထဲမှာဒီလိုမျိုးလူတွေပြစ်တတ်တာမြင်ခဲ့ရတယ်ဖမ်းတာချုပ်တာရိုက်တာနှက်တာတွေမြင်ခဲ့ရတယ်ဒုက္ခခံခဲ့ရတယ်မြင်ခဲ့ရတယ်အခုတစ်ခါပြန်ပြီးတော့အဲ့ဒါမျိုးကိုမခံစားပေမဲ့ဗမာပြည်မှာဖြစ်နေတဲ့အဖြစ်အပျက်တွေကိုမြင်ရတဲ့အခါမှာဆိုလို့ရှိရင်ကိုခံစားခဲ့ရတဲ့လွန်ခဲ့တဲ့နှစ်30လောက်ကအနာဟောင်းကပြန်စွတယ်လို့ဖြစ်ပြီးတော့ကိုပါအခုချိန်မှာလာပြီးတော့ပြန်ပြီးတော့ခံစားရပါတယ်အဲ့ဒါကိုဒုတိယတစ်ချိန်ခံစားမှု secondary trauma လို့ခေါ်ပါတယ် Yeah. Compassion fatigue is another term used to explain traumatic stress. It is a response to either direct or indirect exposure. It's unhealthy compassion when it limits, when our limits or boundaries have been crossed and there is no longer a sense of self. Now, the စိတ်ပညာရှင်တွေသုံးတဲ့အသုံးနှုန်းတစ်ခုကတော့ compassion fatigue ဆိုတာကတော့ကိုပါဒန်ထောင်းလာတာပေါ့လေကိုကလိုက်ပြီးတော့ချစ်ခင်ကျင်နာလုပ်ပေးရတာများလို့တဲ့အတွက်ကိုပါဟိုဘေးပြန်ဖြစ်လာတာပေါ့ဥပဒဏ်ကြောင့်ဥပရောက်ဆိုလိုမျိုးဘေးပြန်ဖြစ်လာတာမျိုးကိုလည်းခေါ်ပါတယ်ဘာဖြစ်လို့လဲဆိုတော့ကိုကတတ်မှတ်ချက်မထားပဲဘယ်နေရာလောက်မှကိုရက်မယ်ဆိုတာကိုမထားပဲနဲ့အရန်ကိုပဲလူတကာအတွက်လိုက်ပြီးတော့ကိုကလိုက်ပူပေးနေရမယ်နာကျင်ပေးနေရမယ်ဆိုလို့ရှိရင်ကိုနှိုက်တောင်မှပန်းပြီးတော့တုံလဲသွားနိုင်ပါတယ်အဲ့ဒါမျိုး compassion fatigue လို့ခေါ်ပါတယ် And trauma can produce survivor's guilt. So self-blame, if only I had been there, things would have been different. I wish it was me instead, feeling helpless. And also the guilt of being alive and being successful when loved ones are suffering. နောက်ထပ်ခံစားမှုတစ်မျိုးကတော့ဒီငါကြတော့လွတ်သွားပါလားငါနဲ့ချစ်တဲ့လူတွေကကြတော့တည်သွားပါလားငါသာတည်လိုက်ချင်ပါတယ်ဘာကြောင့်မို့လို့ဟိုသူများတည်ဆုံးသွားပြီးတော့ကိုကတော့လွတ်လာတယ်ကိုကတော့အမေရိကရောက်နေတာငါအပြစ်ပဲဆိုပြီးတော့ကိုပြန်ပြီးတော့အပြစ်တင်နေတာဟာမျိုးပေါ့လေအဲ့ဒီလိုမျိုးခံစားမှုကလည်းဒီ trauma ကြောင့်မို့လို့ပြန်ပြီးတော့ဒီလွတ်မြောက်လာတဲ့လူမှလည်းလွတ်မြောက်နေပေမဲ့ကိုပြန်အပြစ်တင်ပြီးတော့သူ့စားငါသာဖြစ်လိုက်ချင်ပါတယ်ငါပြောက်မြဘာသက်ဆက်ရှင်နေတယ်လဲဆိုတဲ့ခံစားမှုမျိုးတွေနဲ့လူကစိတ်ထိခိုက်လာတတ်ပါတယ် Yeah. Next. For time purposes, Dr. Oo, would you mind reading the symptoms, please? Okay, not at all. ဒီအခုဒီ trauma ကြောင့်ရတဲ့စိတ်ခံစားမှုကြောင့်ရတဲ့ဖြစ်ရတဲ့မှာပါတဲ့လူတွေဘလို့စိတ်ခံစားမှုတွေရှိတယ်လဲဆိုလို့ရှိရင်ဒီယောဂလက္ခဏာပေါ့နော်ယောဂလက္ခဏာဒီဘာတွေပါလဲဆိုရင် depression ဆိုတာကတော့စိတ်ဓာတ်ကကျနေတာပေါ့ဘာမှမလုပ်ချင်ဘူး anxiety ဆိုတာကတော့လူကတစ်ချိန်လုံးတွေးပူပြီးတော့မပူသမဲပူနေတာ trouble sleeping ဆိုတာအိပ်မပျော်တာ appetite changes ဆိုတာအစားအသောက်ပြတ်တာ increase awareness ဆိုတာကိုယ်ဘေးမှာဘာတွေဖြစ်နေလဲဆိုတာကိုအလိုလိုလူကကနာမငြိမ်ကိုယ်ဘေးမှာတစ်ခုဖြစ်နေပါလားတစ်ခုရှောက်နေပါလားဆိုပြီးတော့ခံစားနေရတာ fear ဆိုတာကြောက်နေတာ recurring memory ဆိုတာကတော့ဒီအရင်ကနှစ်ပေါင်းများစွာဖြစ်ခဲ့တဲ့အဖြစ်အပျက်တွေကကိုယ်မှာပြန်ပြီးတော့ပေါ်လာနေတာ increase alcohol ဆိုတာဒီဟာတွေကြောင့်စိတ်ညစ်ပြီးတော့ဒီမူရစေးဝါအရက်သေးစားတွေကိုအရန်ပို့ပြီးတောက်သုံးတာ isolation avoidance ဆိုတာကတော့လူတွေနဲ့ရှောင်တမင်တက်ကိုရှောင်ပြီးတော့ဘယ်သူနဲ့မှအတွေ့မခံပဲကိုယ့်အကိုပဲနေနေတာ
irritability anger ဆိုတာအလိုလိုနေလူကစိတ်တူနေတာနည်းနည်းလေးပြောလိုက်တာနဲ့ကိုဘာမှမဆိုင်မဲနဲ့ဒေါသထောင်းနေထားထွက်တာ disconnected from reality ဆိုတာတကယ်ဖြစ်ရမှန်တွေကိုမမြင်နိုင်မဲနဲ့စိတ်ကူးရင်တွေကြီးပဲကိုထင်တာတွေကြီးပဲကိုမြင်ပြီးတော့အပြင်မှာတကယ်ဖြစ်နေတဲ့ဖြစ်ရတွေကိုမမြင်နိုင်တော့တာ guilt ဆိုတာကတော့ကိုအပြစ်တင်နေတာအဲ့ဒါတွေပဲဖြစ်ပါတယ် Thank you. Yep. So I want to address the increase of alcohol. So as we increase alcohol, our body has a more difficult time processing the trauma that we're experiencing. အထူးသဖြင့်ဒီချိုနီကပြောတာအထူးသဖြင့်ကတော့ဒီအရက်သေးစာတောက်စားမှုကတော်တော်ဆိုးပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်အရက်သေးစာတောက်တဲ့အတွက်လူကိုယ်၌ကထိုင်းမှိုင်းလာပြီးတော့ပို့ပြီးတော့တောင်မှဒီကိုရဲ့ခံစားမှုတွေကိုဘလို့ဖြည့်ရှင်းကင်တွယ်မယ်ဆိုတာကိုငကိုကတော့ဖြည့်ရှင်းမှုခက်တဲ့ဟာကိုအရက်သေးစာတောက်ပြီးလူကထုံထိုင်းမှိုင်းဘူးနေမယ်ဆိုလို့ရှိရင်မဖြည့်ရှင်းနိုင်တဲ့အတွက်လူတွေထင်တယ်လို့မဟုတ်ဘဲနဲ့ဒီစိတ်နာကြီးမှုကိုမမေ့ဘဲနဲ့အဲ့ဒီစိတ်နာကြီးမှုကိုမဖြည့်ရှင်းတတ်လို့ယောဂတွေကပိုဆိုးလာနိုင်ပါတယ် So in order to reduce some of the symptoms we want to choose an option of the healthiest option. အဲ့ဒီလိုမျိုးဒီစိတ် trauma ကြောင့်ဖြစ်လာတဲ့ယောဂလက္ခဏာတွေကိုပျောက်အောင်ဆိုလို့ရှိရင်ကျွန်တော်တို့ခုနပြောလိုပဲပေါ့အရက်သေးစားတောက်ပြီးအရက်တောက်ပြီးတော့ဖြည့်ရှင်းမဲ့အစားဒီပို့ပြီးတော့ healthy ဖြစ်တဲ့ကောင်းမွန်တဲ့ကိုယ်ကျန်းမာရေးကိုကောင်းမွန်စေမဲ့ဖြည့်ရှင်းချက်မျိုးတွေနဲ့ကင်တွယ်ဖြည့်ရှင်းသင့်ပါတယ် Okay. So trauma responses can be decreased through awareness and conversation. Next. Okay. Yes, So- please, Okay. Think about so in culture and community, think about what's meaningful and valued in your culture, home, and community. Feel connected through shared experience and supporting each other. Removing the labels such as this person is crazy when they express how they're feeling. ဒီ trauma ကြောင့်ဖြစ်လာတဲ့ယောဂလက္ခဏာတွေကိုဖြည့်ရှင်းတဲ့အခါမှာဆိုလို့ရှိရင်ကိုဟာဆိုလို့ရှိရင်ကိုအနီးနားမှာကိုရဲ့မိသားစုကိုရဲ့ community ရှိတယ်ဆိုလို့ရှိရင်ဖြည့်ရှင်းရတာပို့ပြီးတော့နည်းနည်းအဆင်ပြေပါတယ်တယောက်တည်း lonely ဖြစ်နေတာနဲ့ဆိုင်ပေါ့လေဖြည့်ရှင်းရတာပို့ပြီးလွယ်ပါတယ်တယောက်နဲ့တယောက်ကကိုယ့်ရဲ့ခံစားမှုတွေကိုဒီလိုမျိုးတူညီတဲ့ခံစားမှုတွေရှိတဲ့လူချင်းချင်းတယောက်နဲ့တယောက်ပံ့ပိုးပေးတာသူခံစားမှုကိုကိုကနားလည်ပေးတာကိုခံစားမှုကိုနားလည်ပေးတာအဲ့ဒီလိုမျိုးတိုးဖော်ပေါ့လေဗမာလိုပြောရင်တော့အဲ့ဒီလိုမျိုးရှိမယ်ဆိုလို့ရှိရင်ပို့ပြီးတော့ဒဏ်ကနည်းနည်းပေါ့ပါတယ်တဲ့ Children are not immune to trauma. Social media has given children a new level of exposure, and it can be difficult to protect them. So checking in with children to see what they are experiencing and how they are feeling, being vulnerable with children and letting them know how you feel when it's appropriate. မိမိသားသမီးတွေရှိလို့ရှင်လဲသူတို့ကလေးတွေကိုလည်းသတိထားပေးပါကလေးတွေမှာလည်းသူတို့ခံစားချက်လေးတွေသူတို့ရှိပါတယ်အထူးသဖြင့်အခုနောက်ပိုင်းမှာကလေးတွေကဒီ social media တုံးပြီးတော့သူတို့ကြားထဲမှာကလေးချင်းချင်းကြားထဲမှာဒီလိုမျိုးဆက်သွယ်မှုတွေရှိတဲ့အတွက်ကြောင့်မလို့လူကြီးတွေခံစားသလိုမျိုးကလေးတွေမှာလည်းဒီ trauma stress အဲ့လိုမျိုးခံစားမှုတွေရှိပါတယ်အဲ့တော့သူတို့ဘာတွေတုံးနေလဲသူတို့ကိုလည်းတင့်ပြောမဲ့အရွယ်ရောက်ပြီဆိုလို့ရှိရင်ဖွင့်ပြောပုံမွေလင်းလင်းတိုင်ပင်ပြီးတော့သူတို့ကိုလည်းကြည့်ရှုစောင့်ရှောက်ပေးပါကိုကြီးပဲခံစားရတယ်လို့မထင်ပါနဲ့သူတို့ကိုလည်းသတိထားပေးပါ And talking to your trusted colleagues and asking for help at work, talking to your manager, and sometimes you may have to provide education and insight on what's going on. တခါတလေမှာဆိုလို့ရှိရင်ကိုယ့်ရဲ့ဒီလိုမျိုးစိတ်ခံစားမှုတွေကြောင့်မို့လို့ကိုယ့်ရဲ့အလုပ်ကိုင်ကိုထိခိုက်လာတဲ့အလုပ်မှာနည်းနည်းချိုးရင်းချက်တွေရှိလာလို့ရှိရင်ကိုယ့်ရဲ့အထက်ကလူကြီးကိုယ့်ရဲ့အလုပ်ရှင်တွေကိုရှင်းပြပြီးတော့ဘာကြောင့်ဒါတွေဖြစ်နေလဲဆိုတာကိုပုံမှန်လင်းလင်းရှင်းပြသင့်ပါတယ်ဒါမှသူတို့ကလည်းတင့်ကိုနားလည်ပြီးတော့လိုအပ်တဲ့ခွင့်လွှတ်ချက်တွေကိုပေးနိုင်မှာဖြစ်ပါတယ် So mental health is real. It's real. Right? It's real. ဒီစိတ်ပညာစိတ်ယောဂဆိုတာတကယ်ပါလူတွေကထင်နေတာဒီ
ဒီကိုခန္ဓာကိုယ်နာကျင်ကြိုက်ခဲမှရဲ့မဟုတ်ဘူးစိတ်ဆိုတာစိတ်ယောဂဆိုတာလည်းတကယ်ဖြစ်နေတာပါအထင်သေးလို့မရပါဘူးဒါမင်းကောင်းထဲမှာပဲရှိနေတာပါဒီကောင်ကြောင်နေတာပါအဲ့လိုမျိုးလုံးဝပြောလို့မရပါဘူးစိတ်ယောဂဆိုတာတကယ်ကိုယောဂလက္ခဏာတွေနဲ့တသက်မရှိတဲ့တကယ်ယောဂပါ Yeah. The World Health Organization estimated that 1 in 4 people will experience a mental disorder in their life. ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီးကထုတ်ပြန်ထားတာတော့အကြမ်းပြင်းအားပေါ့လေကမ္ဘာပေါ်မှာဆိုလို့ရှိရင်လူ4ယောက်မှာဆိုလို့ရှိရင်1ယောက်ကဒီသူ့ရဲ့တက်တန်းတစ်လျှောက်မှာတစ်ခါမဟုတ်တစ်ခါတော့ဒီစိတ်ခံစားမှုယောဂစိတ်ဆင်းရဲမှုစိတ်ခံစားမှုယောဂလက္ခဏာတွေတစ်ခါမဟုတ်တစ်ခါတော့ခံစားဖို့ရှိတယ်လို့4ယောက်မှာ1ယောက်လောက်ကတော့ရှိဖို့ရှိတယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီးကထုတ်ပြန်ထားပါတယ် So let's address some of the myths. Mental health is for those with severe symptoms. Only rich people can seek mental health services. Children don't have mental health disorders. People who are diagnosed with mental disorders are more violent than the general population. Mental health is a sign of weakness and people are not trying enough. Addiction is a lack of willpower. These are all myths. ဒီစိတ်ယောဂနဲ့ပတ်သက်ပြီးတော့လူတွေအထင်မြင်မှားနေတဲ့ယုံတန်းစကားလိုမျိုးဖြစ်နေတဲ့အထင်မှားချက်လေးတွေရှိပါတယ်ဥပမာဆိုလို့ရှိရင်စိတ်ယောဂဆိုတာချမ်းသာတဲ့လူတွေမှာဖြစ်တာလို့တချို့ကရက်ွက်ထဲမှာထင်ပါတယ်အဲ့ဒါမှားပါတယ်စိတ်ယောဂစိတ်ထိခိုက်မှုဟာကလေးတွေမှာမဖြစ်နိုင်ဘူးလို့ထင်တယ်အဲ့ဒါလည်းမှားပါတယ်စိတ်ယောဂဆိုတာအရန်ကိုစိုးမှဒီနာကျင်ပြီးတော့အရန်ကိုခံစားနေရမှတငုံငုံတကြီးဖြစ်နေရမှလို့တချို့ကထင်ပါတယ်အဲ့ဒါလည်းမဟုတ်ပါဘူးစိတ်ယောဂဆိုတာအဲ့လိုလူတွေမြင်နေမှလည်းမဟုတ်ပါဘူးနောက်တစ်ခုကတော့စိတ်ယောဂရှိတဲ့လူတွေက violent ကြမ်းတမ်းနေအဲ့လိုမျိုးလူတွေမှစိတ်ယောဂရှိတယ်လို့ယူဆတယ်လို့ပြောပါတယ်အဲ့ဒါလည်းမှားပါတယ်ဟိုကြမ်းတမ်းဖို့မလိုပါဘူးနောက်တစ်ခုကတော့ဒီစိတ်ယောဂရှိတဲ့လူတွေကပျော့တာပေါ့လေဟိုမင်းကွာတောင့်ခံမှာပေါ့ဒါလေးများကွာရှောက်ပြီးတော့ချွဲမနေနဲ့မင်းကယောက်ျားမဟုတ်တဲ့အတိုင်းပဲတောင့်ခံမှာပေါ့မင်းကပျော့တာကိုအဲ့လိုမျိုးယူဆလို့မရပါဘူးနောက်တစ်ခုကတော့ဒီဆွဲတာမျိုးပေါ့လေဟိုစေးသုံးတာဆွဲတာတို့ဘာတို့อ่ะဆိုလို့ရှိရင်လေဟိုတပိုင်းတစအားဖြင့်စိတ်ယောဂကြောင့်လည်းဖြစ်ပါတယ် Okay. Let's look at some of the concerns, valid concerns. What if the counselor doesn't understand me? Can I trust this person with things that I have not shared with my family and friends? Cultural differences will lead to me educating the counselor and taking away from my time and my experience. Will the counselor share this information with anyone? And will they judge me? ဒီ psychotherapist counselor ပေါ့လေဒီစိတ်ပညာရှင်နဲ့လာတွေ့ရမှာလူတွေကတချို့ဝင်လေးပါတယ်ဘာဖြစ်လို့လဲဆိုတော့တချို့သူတို့ကြောက်တာတွေကဟိုပေါ့လေ comment ဟိုဖြစ်တဲ့ကြောက်တတ်တဲ့ဟာတွေကဥပမာဆိုလို့ရှိရင်ဒီဟိုကစိတ်ပညာရှင်ကငါအကြောင်းကိုနားလည်မှာမဟုတ်ပါဘူးဒီစိတ်ပညာရှင်ကငါ့ကိုဟိုလေးလေးစားစားငါပြောတာတွေကိုယုံကြည်မှာမဟုတ်ပါဘူးငါ့ကိုကြောင်နေတယ်လို့ပဲထင်မှာပါဒီစိတ်ပညာရှင်ကဒီငါရဲ့နောက်ခံပေါ်လေငါရဲ့ယဉ်ကျေးမှုငါလူမျိုးနဲ့ပတ်သက်ပြီးဒီပုဂ္ဂိုလ်ကနားလည်မှာမဟုတ်ပါဘူးဒီအဲ့ဒီလိုမျိုးနောက်ပြီးတော့ဒီစိတ်ပညာရှင်ကငါပြောတဲ့ဟာတွေကိုများဟိုသူများတွေကိုများရှောက်ပြောမလားရက်ွက်ထဲမှာငါဖွင့်ဟဝင်ခံခဲ့တဲ့ဟာတွေကိုဆိုလို့ရှိရင်ပေါက်ကြားသွားမလားဆိုပြီးတော့အဲ့ဒီလိုမျိုးအထင်မြင်မှားတွေရှိနေတတ်ပါတယ်အဲ့ဒါတွေကမမှန်ပါဘူး Okay. So when to seek help? At any time. Anytime. So ဘယ်အချိန်မှာစိတ်ပညာရှင်ကိုတွေ့ရမလဲတတ်မှတ်ချက်မရှိပါဘူးလိုပြီဆိုလို့ရှိရင်လိုတာပါပဲ We may wait until things are severe, unmanageable, or we cannot take it anymore before we seek help. Helping can be marriage counseling, family, individual counseling, support groups for grief, trauma, but it's always a time to seek help. Always. Okay. ဘယ်အချိန်မှာအကူအညီရှာမလဲဆိုတာဒါပုတ်ပြတ်တတ်မှတ်ထားတာမရှိပါဘူးကိုကစိတ်ထဲကလိုလာပြီလို့ထင်လို့ရှိရင်ဒါလိုလို့ပါပဲနောက်ပြီးတော့ဒီဆွေးနွေးချက်အကြံပြုချက်ကလည်းပုံစံမျိုးမျိုးရှိပါတယ်ဥပမာဆိုလို့ရှိရင်တချို့ဆိုလို့ရှိရင်အိမ်တောင်ရေး
အစင်မပြေလို့လင်မယားညှောက်လာပြီးတော့ဒီ counselor ရှေ့မှာ therapist ရှေ့မှာလာပြီးဆွေးနွေးရတာမျိုးရှိပါတယ်တချို့ဆိုလို့ရှိရင်ကိုတယောက်တည်းမှာပဲဖြစ်နေတဲ့ဟာတွေကိုမဖြေရှင်းနိုင်လို့လာပြီးဆွေးနွေးရတာမျိုးရှိပါတယ်တချို့ဆိုလို့ရှိရင်တော့ group လို့ခေါ်တဲ့ကိုနဲ့ဒီခံစားမှုချင်းတူအုပ်စုချင်းတူလူမျိုးချင်းတူတဲ့တစ်ဖွဲ့ပေါ့လေဥမာဆိုလို့ရှိရင်အရက်တောက်တဲ့လူတွေအဖွဲ့အဲ့လိုမျိုး group လိုက်နဲ့လာပြီးတော့ဆွေးနွေးတာလဲနီးမျိုးစုံနီးလန်းပေါင်းစုံနဲ့ပုံစံပေါင်းစုံနဲ့လာပြီးတော့တွေ့နိုင်ပါတယ်ဒီစိတ်ပညာရှင်ကို Yes. So how do we recover from trauma and build resiliency? I love this quote by Maya Angelou. She says, I can be changed by what happens to me, but I refuse to be reduced by it. ဒီကိုကပေါ့လေလဲကြပြီးပြန်ထောင်လာနိုင်မှုကိုဘလောက်ဟိုဖြစ်လဲဆိုတာခန္ဓာရည်ရှိလဲဆိုတာကိုဟိုပြောထားတဲ့ကုတ်တစ်ခုရှိပါတယ်ပေါ့လေငါဟာလဲကြပါလို့ရှင်ပြန်ထောင်လာနိုင်ပါတယ်ဒါပေမဲ့ဒီဘဝရဲ့ဒဏ်ရိုက်ခိုက်မှုကြောင့်ငါ့ကိုတော့ဒီပေးကြုံသွားအောင်တော့မလုပ်နိုင်ဘူးဒီဘဝရိုက်ပုတ်မှုဒဏ်ကငါ့ကိုတော့ပြန်ထောင်လာနိုင်တယ်လို့ပြောထားတာရှိပါတယ် Okay. We all have protective factors, and these are things that help reduce our stress, such as our personal belief system, our support system, our community involvement, and self-care. ဒီကျွန်တော်တို့ဒီဘဝရဲ့ရိုက်ပုတ်မှုဒဏ်တွေကိုဘလို့ခုခံဘလို့ပြန်ကောင်းလာအောင်လုပ်မလဲဆိုတော့တယောက်နဲ့တယောက်နဲ့တော့မတူပါဘူးတချို့ကဘာသာရေးကိုလိုက်စားမယ်တချို့ကလည်းကိုယ့်ရဲ့မိသားစုအတွင်းမှာတချို့ကလည်းကိုယ့်ရဲ့ဒီပေါ့လေဟိုလူမျိုးစုထွက်လာတဲ့နိုင်ငံတူတဲ့ကိုယ့်ရဲ့ community အတွင်းမှာတယောက်နဲ့တယောက်ဝိုင်းဝန်းပံ့ပိုးခြင်းအပြင်ပြန်ပြီးတော့တက်မှတ်လာအောင်ပြန်ပြီးကောင်းလာအောင်ဒီမျိုးစုံနဲ့ကင်တွယ်ကြပါတယ် Now, too often, self-care is viewed as being selfish. When someone takes the time to invest in themselves, they may feel guilty. But actually, self-care is a way of not only honoring who you are, but others, because now people get who you truly are when you invest in yourself. ဒီတချို့အမြင်မှန်မှားနေတာကတော့ကိုကောင်းအောင်ပြန်ပြီးတော့ကိုပြန်ပြီးတော့တိတ်ကဲလုပ်တဲ့ဟာဒါတကူကောင်းစံတယ်လို့တခါတလေအထင်မြင်မှားနေပါတယ်အဲ့ဒီဟာမှားပါတယ်ကိုကောင်းမှပဲကိုကလည်းသူများကိုပြန်ပြီးကူညီပေးနိုင်မှာဖြစ်ပါတယ်ဒါကြောင့်မို့လို့ကိုပြန်ပြီးတော့ကောင်းမွန်လာအောင်ဒီဆောင်ရွက်တဲ့ဟာကိုကတကူကောင်းစံတယ်လို့မယူဆရပါဘူး So let's look at self-care. There is a self-care wheel that we will display. And these are different aspects of who we are and how to care for ourselves. So ကိုဘလို့ကောင်းအောင်လုပ်မလဲကိုဘလို့ကင်တွယ်မလဲဆိုတဲ့ဟာနီလန်းပေါင်းမျိုးစုံရှိပါတယ်အဲ့ဒီဟာတွေကိုသူရှေ့မှာတစ်ချက်ချင်းစီရှင်းပြပေးပါမယ် Okay. Next. So spiritually, meditate, self-forgiveness. Now, self-forgiveness is often one of the hardest things to do. We may think that if I can emotionally punish myself, then I will not repeat the behavior. But self-forgiveness is not justifying or ignoring what was done. It is deciding to not beat ourselves up for what was done and seeking forgiveness from others and making healthier decisions. ဒီတွားတွေကိုဘလို့ကင်တွယ်မလဲပေါ့လေဒီထိခိုက်နာကျင်မှုတွေကိုဘလို့ကင်တွယ်မလဲ self care ဆိုတဲ့အထက်မှာဘာတွေပါလဲဆိုရင်တော့ပထမတစ်ချက်ကတော့ဒီစိတ်ကိုငြိမ်အောင်လို့တရားထိုင်တာပါနောက်တစ်ခုကတော့ self forgiveness ဆိုတာကတော့ဘလို့လဲဆိုတော့ဟိုကိုမှားခဲ့တဲ့ဟာကိုပြန်ပြီးတော့ပြစ်တင်မနေဘဲနဲ့ကိုပြန်ပြီးတော့နားလည်နိုင်ပြီးတော့ခွင့်လွှတ်လိုက်တဲ့ဟာမျိုးဖြစ်ပါတယ်ငါမှားမိပြီငါဘာလို့ဒီလိုလုပ်မိတာလဲငါတော်တော်ဆိုးတာပဲတစ်ချိန်လုံးပြန်ပြီးတော့အဲ့လိုမျိုးတွေးနေမဲ့အစားကိုတခါတလေမှားမိလို့မှားတာပဲဆိုပြီးတော့ကိုပြန်ပြီးတော့ဆင်ခြင်ပြီးတော့ခွင့်လွှတ်ပေးခြင်းကဟိုအဲ့ဒါမျိုးကိုခေါ်ပါတယ်ဟိုကိုအရန်ဒီမတရားတာကိုလုပ်ခဲ့တာကိုပြန်ပြီးတော့ဟိုကိုဟိုအကြောင်းပြနေတာမဟုတ်ဘဲနဲ့ဒီမဖြစ်နိုင်လို့ဘလို့မှမဖြစ်နိုင်လို့တစ်ခါဖြစ်ခဲ့တဲ့ဟာကိုပြန်ပြီးတော့ကို
အပြစ်တင်နေရမျိုးမဟုတ်တာမျိုးခေါ်တာပါ Okay. And of course, pray. ပြီးတော့ဖျားရှိခိုးဆုတောင်းခြင်းပါ Yes. Next. And Dr. Oo, I'm just going to do a couple so we can take questions. Do you want to read each of them? What would you like? Therapy, I think that will be helpful for the audience. And maybe ask and accept help. Okay. So therapy, and then asking for help is difficult because it requires a level of trust, right? And when we have experienced trauma, disappointment, betrayal, and persecution, it can feel risky and unsafe to ask for and accept help. But it's also the healthiest thing that we can do. The two the bus here nibro mimiကအကူကြီးတောင်းရတဲ့ဟာတစ်ခါတလေကြာလို့ရှိရင်လူတွေကယွန်းကြောက်တတ်ပါတယ်ဘာဖြစ်လို့လဲဆိုတော့ तू ကငါ့အုံမှနားလဲပါမလားငါရဲ့ပြဿနာတွေငါရဲ့ခံစားမှုတွေကိုသူ့ကိုပြောရတာतू ကမှနားလဲပါမလား तू ငါမြင်တယ်လို့မြင်ပါမလားငါပြောတာတွေသူများရှောက်ပြောနေပါမလားဆိုတော့အဲ့ဒီလိုမျိုးဒီပေါ့လေ therapist ကိုယုံကြည်အားကိုးစိတ်ဖြစ်လာအောင်ဖြစ်ခင်မှာဆိုလို့ရှိရင်ဒါကတော်တော်တချို့တွေရဆိုလို့ရှိရင်အဲ့လိုမျိုး therapist တယောက်ကိုယုံယုံကြည်ကြည်နဲ့ကိုယ့်ပြဿနာတွေကိုရှင်းပြဖို့ဟာတော်တော်ခက်ခဲတတ်ပါတယ်အဲ့ဒီလိုယုံကြည်မှုရအောင်အရင်တည်ဆောက်ရပါတယ် Okay. Next, spend time with friends, relax, family time. Okay. ကိုစိတ်ဖြေပြောင်းမှုရအောင်ဆိုလို့ရှိရင်တယောက်တည်းရွေးငြိမ်ပြီးတော့ကိုပြန်ပြီးတော့အပြစ်တွေတင်ပြီးတယောက်တည်းနေမဲ့အစားကိုမိတ်ဆွေတွေနဲ့တတ်နိုင်သလောက်တင့်တော်သလောက်အချိန်ပေးပြီးတော့ဘေးနားမှာမိတ်ဆွေတွေရှိနေတာကောင်းပါတယ်တတ်နိုင်သလောက်ကိုစိတ်ကိုဖြေပေးပါကိုချစ်တဲ့ကိုမိသားစုနဲ့အတူအချိန်ပေးနေပေးခြင်းအပြင်လည်းဒီရလာတဲ့စိတ်နာကျင်မှုတွေကိုနည်းနည်းသက်သာရော့ပါစေနိုင်ပါတယ် Yes. Professionally, take your breaks and lunch. Right? Take your breaks and lunch. And ask for a mental health day. If I'm going to ask for office supplies, I absolutely am going to ask for a mental health day. Okay. ဒီကိုအလုံးမှာဆိုလို့ရှိရင်လည်းဘလို့ကင်တွယ်တဲ့လဲဆိုလို့ရှိရင်ခါတလေကြလို့ရှိရင်ကျွန်တော်တို့ဟာဆိုလို့ရှိရင်ဒီကိုမှာငကိုကရှိခဲ့တဲ့ခံစားမှုတွေပြင်အလုတ်ကအရန်များလာလို့အလုတ်ကဒီ stress ကြောင့်လည်းအဲ့ဒီခံစားမှုတွေကပို့ပြီးတော့ဘေးတွေ့ပါတယ်အဲ့ဒါကြောင့်မလို့နည်းနည်းနှေးပေးလိုက်ပါအလုတ်ကိုနည်းနည်း short ပေးပါ break ယူပေးပါ over time တွေပါအရန်မလုပ်ပါနဲ့ဒီခွင့်လေးပါလေးယူပြီးတော့ဒီလိုပေါ့လေဒီအနားယူခီးထွက်တာလေးတွေပါလေးတွေလုပ်ပေးပါလိုအပ်လို့ရှိရင်ဒီအလုပ်ရှင်ကနေပြီးတော့ဒီ breakdown ဖြစ်တဲ့ဟာကိုဖြစ်ဖို့လို့အတွက်ကုစားနိုင်ဖို့လို့အတွက်ရိုး physically နှာစီးချောင်းဆိုးနေမကောင်းဖြစ်မှာမဟုတ်ဘူးဒီစိတ်ထိခိုက်ကြောင်းမလို့အဲ့ဒါကြောင့်မလို့လဲအလုပ်ရှင်ကိုရှင်းပြပြီးတော့ခွင့်ပေးဖို့တောင်းတင်ပါတယ် Emotionally, cry. Let it out. We were not designed to hold this much pain. ဒီကိုယ့်ရဲ့စိတ်ခံစားမှုကြောင့်ဖြစ်လာတဲ့အခါမှာဆိုလို့ရှိရင်ကိုယ့်ကိုအုံပြီးတော့မြုံထားပြီးတော့ကိုတယောက်တည်းကြိတ်ပြီးမခံစားပါနဲ့ငိုစရာရှိရင်ငိုလိုက်ပါရည်စရာရှိရင်ရေးလိုက်ပါသူတယောက်ကိုမိမိချစ်မြတ်နိုးတဲ့သူတယောက်ကိုရှိရင်ချစ်မြတ်နိုးကြောင်ရှင်းပြလိုက်ပါခွင့်လွှတ်နိုင်တဲ့စိတ်ထားကိုများများမွေးနိုင်အောင်ကြိုးစားပေးပါအဲ့လိုလုပ်လို့ရှိရင်ကို့မှာလည်းခံစားမှုတွေကပိုပြီးပေါ့သွားနိုင်ပါတယ် Right. And say I love you and practice forgiveness. Right? Okay. ကိုချစ်တဲ့သူတွေကိုချစ်တယ်လို့ပြောပါခွင့်တတ်နိုင်တဲ့လောက်အများဆုံးခွင့်လွှတ်ပေးပါ And lastly, physically, eating healthy and turning off the cell phone. ဒါတော့ခုနကတော့ဒီစိတ်ပိုင်းအရာကိုပြုစုပြောထောင်ပြီးတော့ကောင်းအောင်လုပ်တာပေါ့လေဒါပေမဲ့ခန္ဓာကိုယ်အရာဆိုလို့ရှင်လဲကျမကြီးနဲ့တင်းကျော်တဲ့ဒီအစာကိုစားပါအစီကြီးပဲမစားနဲ့ရွက်ကြီးပဲမစားနဲ့အရေးကြီးပဲမတောက်နဲ့မျှတအောင်စားပေးပါကိုလက်လှုပ်ရှားမှုလေးဒီရှိအောင်တတ်နိုင်သလောက် activity လေးလုပ်ပေးပါနောက်ဆုံးတစ်ခုကတော့ဒီခေတ်ကြီးမှာ2021ခုနှစ်မှာအရေးကြီးဆုံးကတော့အချိန်တတ်မှတ်ပြီးတော့
ဖုန်းကိုတစ်ချိန်ချိန်ပိတ်ထားပြီးပါတစ်ချိန်လုံးဖုန်းကိုဖွင့်မထားပါနဲ့ Next, my hope and prayer is that you connect with tradition and practices that have been ignored or forgotten, sharing meals together in a way that feels safe, continuing to embrace, love, and care for each other, helping each other to create a self-care plan, engaging your kids in a way that acknowledges the impact that trauma has on them. Chonia ဒီပါအကြံပေးခြင်းလဲဆိုလို့ရှိရင်ဒီကျွန်တော်တို့ဒီစိတ်ခံစားမှုယောဂပေါ့လေဝေဒနာခံစားနေတဲ့သူတွေချင်းချင်းမှာဆိုလို့ရှိရင်တယောက်ကိုတယောက်ဝိုင်းဝန်းပံ့ပိုးပေးပါဒီဟာရှက်စရာမဟုတ်ပါဘူးကိုယ့်ရဲ့ခံစားမှုကိုနားလည်နိုင်မဲ့ကိုယ့်အနီးနားမိတ်ဆွေဒီသားစုတွေကိုရှင်းပြခြင်းအဖြစ်ကိုယ့်ရဲ့ဝန်ကိုပေါ့သွားစေနိုင်ပါတယ်နောက်ပြီးတော့ဘယ်သူမှဖြစ်တာကိုမှဘယ်သူလာပြီးတော့ပြုပြင်တာကိုမှမဆောင်မဲနဲ့ကိုလည်းself care လို့ခေါ်တဲ့ကိုထိမ့်သိမ်းဆောက်ရှောက်မှုကိုလည်းကိုယ့်အကိုစပြီးတော့လုပ်တင်ပါတယ်ကိုကလည်းကိုပြန်ပြီးတော့ကောင်းမွန်အောင်ပြုပြင်တင်ပါတယ် And for those of you who are allies or supports for the Burmese community, listen and elevate their voices and elevate the voices of the Burmese community. Let their voices be louder. ဒီကျွန်တော်တို့မြန်မာမိသားစုပေါ့လေဒီမြန်မာဒီအတွင်းမှာဆိုလို့ရှင်လဲမြန်မာမိသားစုတွေအတွင်းမှာခံစားနေရတဲ့သူတို့ရဲ့ဝေဒနာသူတို့ရဲ့ပြောပြခြင်းတဲ့ဟာတွေကိုဆိုလို့ရှင်လဲအများသိနိုင်အောင်ဒီကိုယ်စားလှယ်တွေကနေတဆင့်ရှင်းပြတင်ပါတယ်ထုတ်ပြတင်ပါတယ်တဲ့ကိုတယောက်တည်းငြိမ်ပြီးမခံပါနဲ့တဲ့ Yeah. And we have some resources. There's a slide of resources. ဒီဟာတော့ခုနဲ့အသုံးတဲ့မယ်ထင်တဲ့ဒီဖုန်းနံပါတ်တွေပေါ့လေလိုအပ်လို့ရှင်အရေးပေါ်ခေါ်ဖို့ဒီ slide မှာပါတဲ့ဒီနံပါတ်တွေကိုဆိုလို့ရှင်လဲ copy ကိုလဲ Burma Center မှာ download ရပါတယ်ဒီ Willard Library မှာလဲ download လုပ်လို့ရပါတယ်ပထမဆုံးနံပါတ်1ကတော့ဒီ suicide လို့ခေါ်တဲ့ကိုတေးချောင်းကြံမှုပေါ့လေအဲ့ဒီလိုမျိုးတယောက်ကဖြစ်နေတဲ့ဒါမှမဟုတ်ကို၌ကလည်းအဲ့ဒီလိုမျိုးခံစားနေရတယ်ဆိုလို့ရှိရင်ဒီ counselor နဲ့ psychotherapist နဲ့စကားပြောခြင်းနဲ့ဆိုလို့ရှိရင်ခေါ်ဖို့လို့ဖုန်းနံပါတ်ဖြစ်ပါတယ်ဒုတိယကတော့ Bronson Access Center ဆိုတော့သူကတော့အကုန်လုံးကိုခြုံပြီးတော့ဘာမှမသိလို့ရှိရင်ဘသူ့ကိုခေါ်မယ်မှမသိလို့ရှိရင်အဲ့ဒီကိုခေါ်လိုက်လို့ရှိရင်သူတို့ကကိုပြောတာကိုနားထောင်ပြီးဘယ်နံပါတ်ဆက်ခေါ်ဆိုပြီးပြောပေးပါလိမ့်မယ်နံပါတ်3ကတော့ Summit Point Crisis Service ဆိုတာလဲ Summit Point ဆိုတာလဲဒီစိတ်ယောဂါနဲ့ပတ်သက်တဲ့ပြဿနာတွေကိုရှင်းပေးတဲ့ဌာနတစ်ခုပေါ့လေအဲ့ဒီဟာကိုလည်းခေါ်လို့ရပါတယ်Battle Creek မှာအခြေစိုက်ထားတာဖြစ်ပါတယ်နံပါတ်4က Summit Point First Step ဆိုတာဒါသူ့ရဲ့ဒီရုံးရဲ့တကယ်ပေါ့ physical လိပ်စာဖြစ်ပါတယ်ဟိုဘက် column မှာဆိုလို့ရှိရင် National Domestic Violence Hotline domestic violence ဆိုတာတော့ကိုမိသားစုအတွင်းမှာဒီအကြမ်းပတမ်းဆက်ဆံမှုပေါ့လေသူမှာယောက်ျားကနေမိန်းမကိုဖြစ်ဖြစ်မိန်းမကနေယောက်ျားကိုဖြစ်ဖြစ်မိဘကနေသားသမီးကိုဖြစ်ဖြစ်သားသမီးကနေမိဘကိုဖြစ်ဖြစ်ကိုတီလက်ရောက်အဲ့ဒီလိုမျိုးကြမ်းတမ်းလာမယ်ဆိုလို့ရှိရင်စိတ်ပူလာတယ်ဆိုလို့ရှိရင်ဘေးကဘာဝင်ကူနိုင်မလဲဘလို့အကြံဉာဏ်ပေးနိုင်မလဲလိုအပ်လို့ရှိရင်ဆက်ဖို့ဖုန်းလိုင်းဖြစ်ပါတယ်Shoni, what is Guy from Place? I'm sorry. What is Griffon Place? Oh, that's if you call 211 on your phone, it's a crisis number. Okay. Griffon Place ဆိုတာတော့ဒီကိုယ့်ရဲ့ cell phone မှာ211ဆိုတာကိုလှည့်လိုက်လို့ရှိရင်ဟိုပြောပါအရေးပေါ်ပေါ့လေဒီစိတ်ယောဂါနဲ့ပတ်သက်တဲ့အရေးပေါ်နံပါတ်ဖြစ်ပါတယ်ဟိုပုံမှန်ဆိုလို့ရှိရင်ဒီတကယ်ဟိုကျမရေးဟိုဖြစ်လို့ Is it somewhat similar comparable to like 911 right? No, they give resources for housing, mental health care, you name it. Okay,ဟုတ်ပြီဒီဟာကဘယ်လိုလဲဆိုလို့ရှိရင်ဒီခုမှနေစရာမရှိဘူးလို့ဆိုစိတ်မကြမ်းပါလို့ဘယ်သူနဲ့စကားပြောရမလဲဆိုတာတော့အဲ့လိုမျိုးပေါ့လေဖုန်းနံပါတ်တို့ directory တို့အဲ့လိုမျိုးတွေရှင်းပြတဲ့ဟာဖြစ်ပါတယ်211လှည့်လို့ရှိရင်နောက်ဆုံးတစ်ခုကတော့ substance alcohol abuse helpline ဆိုတာကတော့ဒီကို၌ကပဲဖြစ်ဖြစ်တစုံတယောက်ကပဲဖြစ်ဖြစ်အရက်ကြောင့်ဆေးကြောင့်မလို့ဒီမူရစေဝါကြောင့်မလို့ကိုရောဘေးနာရောဒုက္ခဖြစ်နေတယ်
မဖြတ်နိုင်ဘူးဖြစ်နေတယ်ဆိုလို့ရှိရင်အကြံဉာဏ်တောင်းဖို့လို့ခေါ်နိုင်တဲ့ဖုန်းနံပါတ်ဖြစ်ပါတယ်ဒီဟာတွေကအကုန်လုံးအင်တာနက်ပေါ်မှာလည်းရှိပါတယ် Okay. All right. Question time. Okay. So if anyone has any questions, I think you can put them in the comment section if you haven't already, and then if Dr. Oo or Moy, if you have any questions. Okay. အခုမိသားဒီပေါ့လေနားထောင်နေတဲ့ပရိသတ်ထဲကမိကွန်းမေးစရာရှိလို့ရှိရင်ဖြေရှုံနီကဖြေပေးပါမယ်တဲ့အဲ့ဒီမိကွန်းတွေကိုဒီ screen ပေါ်မှာခုနကဒီ chat room မှာတိုက်ရိုက်ထားခဲ့လို့ရပါတယ်အဲ့လိုမျိုးမိကွန်းမရှိလို့ရှင်လဲကျွန်တော်မိကွန်း၄-၅ခုလောက်ရှိထားပါတယ်အရင်ကဒီမြန်မာ community ထဲမှာစကားပြောကြည့်ရနေပြီးတော့သူတို့တွေအကြံပြင်းခံစားမှုတွေကိုပေါ့လေအဲ့ဒီဟာတွေကြောင့်မလို့မေးထားတဲ့မေးခွန်းလေးတွေရှိပါတယ်တော်တော်များများတော့ခုနကသူပြောတဲ့ဘဝထဲမှာဒီ lecture ထဲမှာတော့ပါပြီးသားတော့ဖြစ်နေပါပြီ so မာဝီပရိသတ်ထဲကမေးခွန်းတွေရှိလားမရှိရင်ကျွန်တော်စီကိုပို့ပေးထားတဲ့မေးခွန်း 3-4 ခုလောက်ကိုကျွန်တော်စမေးပေးရမလား You are mute Mawi You hear me now? Yes we can hear you Yeah အခုလောလောဆယ်တော့ဘာမှမေးခွန်းမတွေ့ဘူး chat box မှာဘာမှမတွေ့ဘူးဒါမဲ့လို့မောရဲ့ကိုပိုင်အနေနဲ့မေးချင်တာတခုကတော့ဒီမောကိုယ်တိုင်ပေါ့နော်မောရဲ့မိတ်ဆွေတယောက်ညမှာသူနဲ့စကားပြောတယ်မနေ့ကျတော့သူတနက်နဲ့ပြစ်ခံရတယ်သူအဲ့လိုရက်ဆက်ဆက်ခေါင်းပွင့်ထွက်သွားတဲ့အဲ့ဒီဟာမျိုးမြင်ရတယ်ပေါ့နော်မြင်ရတဲ့ခါကျတော့မျက်စိထဲနဲ့ဖြောက်လို့မရဘူးနောက်အဲ့ဒီအပြင်ကိုခုနပြောတဲ့အရင်တုန်းကဖြစ်ခဲ့တဲ့ trauma တွေအကုန်လုံးပြန်ပြီးတော့ခံစားရတယ်ပေါ့နော်အဲ့လိုခံစားရတာနဲ့တပြိုင်နက်မှာခွန်းလွတ်အဲ့လိုလှုပ်တဲ့သူကိုခွန်းလွတ်ဖို့ဆိုတာအမတန်ခဲရင်းတယ်နော်အရန်ခက်ခဲတယ်ဆိုတော့ဘယ်လိုမျိုးနဲ့သူ့အဲ့လိုလှုပ်တဲ့သူကိုအပြစ်မရှိအပြစ်မဲ့လက်နက်မဲ့မောရမိတ်ဆွေကောင်းတယောက်ကိုအဲ့လိုမျိုးရက်ဆက်ဆက်အသက်ခံလိုက်ရတဲ့ဟာကိုစိတ်ထဲမှာဖြေဖြောက်လို့မရဘူးအဲ့လိုမျိုးကြတော့ဒီလိုဘယ်လိုမျိုးအနေနဲ့စိတ်ကိုပြေပြောက်အောင်လုပ်နိုင်မလဲ The question is, Maui said that she herself experienced one of her very good friends back at home, who is an unarmed protester, innocent citizen, get brutally shot and killed by the military junta who took the coup, and he was just an innocent, normal citizen, wasn't even fighting it against. They just shot randomly to the people who are protesting peacefully, and he got killed. So with that, she started to have emotional flashback of how she went through all these turmoil 30 years ago. And the other thing is, that person who was killed was so innocent. He didn't commit any crime, and the other person, violently, ruthlessly kill it, not even trying to disperse, by international standard and violent way. So how can someone forgive that kind of injustice perpetrators? When you hear forgiveness, it's so hard to practice. And do you have any suggestion how to cope? Yes. As I mentioned, forgiveness is one of the hardest things that we can do, right? When we express hate in the context that's being mentioned, we are probably also expressing feeling helpless. And for some, the feeling of hate may trigger a response of forgiveness, and it may look like getting involved in the community and helping others. It may look like donating money to a cause and furthering your education, but we can hold two truths. So we can hate a system and the oppressor and those that, system and those that are oppressive, and we can also make healthy decisions.
right? So I don't always have to get to this place of denial of what I'm experiencing, right? So I can say, I hate this system. I hate what happened to my friend. This is unjust. This is hurtful. This is painful. And I also can make healthy decisions. Shoni ကဘာပြောရလဲဆိုတော့မှန်ပါတယ်တဲ့ဒီလိုမျိုးဘသူကမှားတယ်ဘသူကမှန်တယ်ဆိုတာကိုငင်းပြီးတော့ပြောတာမဟုတ်ပါဘူးဒီလိုပဲလူတစ်ယောက်ကရရဆက်ဆက်အပြစ်မရှိဘဲနဲ့ပြစ်တက်ခံရတယ်ဆိုတာမှန်ပါတယ်အဲ့ဒါကိုငင်းနေဖို့မဟုတ်ပါဘူးဒါပေမဲ့အဲ့ဒီဟာကိုဖြစ်ပြီးတာဖြစ်သွားပြီးတဲ့နောက်မှာကိုယ့်အတွက်ဆိုလို့ရှင်တော့ဟိုပါပေါ့ healthy decision လို့ခေါ်တဲ့ဘလိုမျိုးကိုကဘလိုတုံ့ပြန်မယ်ဆိုတာကိုတော့ကိုမှရွေးပိုင်ခွင့်ရှိပါတယ်ပေါ့လေဟိုဖြစ်ခဲ့တဲ့ဟာကိုကဘာမှကိုကမပြောင်းနိုင်ဘူးကိုယ့်ပြစ်ကြောင့်လည်းမဟုတ်ဘူးကိုယ့်ရဲ့ထိန်းချုပ်မှုအောက်မှာလည်းမရှိတော့ဘူးဒါပေမဲ့အဲ့ဒီဟာကိုဘလို့တုံ့ပြန်မလဲအဲ့ဒီတုံ့ပြန်မှုတွေကကိုယ်ကျမ်းမာရေးအတွက်ကောင်းမလားမကောင်းမလားဆိုတာကိုကိုမှရွေးပိုင်ခွင့်ရှိတယ်အဲ့ဒါကိုစဉ်းစားဖို့တက်ပါတယ်တဲ့ And I also want to express I'm sorry about your friend. I'm so sorry. Mawi တငယ်ချင်းအတွက်လည်းသူမအရန်ဝမ်းနေပါတယ်တဲ့ခုလိုမျိုးအဖြစ်ပြက်တွေကမွေးတယောက်တည်းမဟုတ်လေနော်မြန်မာပြည်မှာရှိတဲ့သူတွေအနည်းနဲ့များကြုံနေရတဲ့ဟာဆိုတော့အဲ့ဒါကြောင့်မလို့ she said that it's not just her many of her friends relatives are facing the similar situation back at home ကျေးဇူးတင်ပါတယ် she said thank you I have one question that was raised by some after having some conversation in the community one question I gathered was that when we talk about the support group is it going to be healthy or helpful is it going to turn into a venting group of like-minded people which will keep on bringing up the trauma let me tell that in Burmese quickly as well ကျွန်တော်တို့တယောက်ကမေးထားတာပေါ့လေဒီလိုမျိုးစိတ်ပညာရှင်တွေကပြောတာတယောက်နဲ့တယောက်ဆွေးနွေးပါတယောက်နဲ့တယောက်ညှိနှိုင်းပါအဲ့လိုအားဖြင့်တန်ကိုပေါ့စေနိုင်တယ်လို့ပြောပေမဲ့တချို့ကတော့ဒီအကြောင်းတွေကိုပဲတစ်ချိန်လုံးဆက်ပြောနေလို့ရှိရင်ပိုတတိယနေလိုမျိုးဖြစ်ပြီးအစဖော်ပေးသူများဖြစ်နေမလားဆိုတာဘယ်လိုယူဆပါသလဲတဲ့ Yeah, so a support group is can be really helpful, especially if it's facilitated by someone that the group trusts or the community trusts. And people, they may vent in a support group, and that may actually be the first time they're ever expressing how they feel. So it's okay to vent in a support group. And the facilitator will help navigate that process. Okay. သူမအကြံပေးတာတော့ဖြစ်နိုင်လို့ရှင်ပေါ့လေဒီအဲ့လိုမျိုးစုပြီးတော့စကားပြောတဲ့ဟာကိုတယောက်ကတော့ facilitate လုပ်တယ်ဆိုပြီးတော့နည်းနည်းဥဆောင်ပြီးတော့ဟိုပေါ့ပဲဥတီချက်ကိုသွားမလဲဆိုတာကိုနည်းနည်းပဲ့ကင်ပေးရင်တော့ကောင်းပါမယ်ပေါ့တစ်ချိန်လုံးဒီဖြစ်ခဲ့တဲ့ဟာတွေပဲထိုင်ပြောမဲ့အစားနည်းနည်းစိတ်ပညာသဘောကိုနားလည်တဲ့လူကဘယ်ကိုဥတီပြီးတော့ပြောင်းပေးမယ်ဘလို့ဆွေးနွေးတယ်ဆိုတာကိုလုပ်ပေးမယ်ဆိုလို့ရှိရင်ဒီ support group တွေကအရန်အသုံးတဲ့ experience ဖြစ်လာနိုင်ပါတယ်တဲ့ကျေးဇူးတင်ပါတယ် Okay there is a question popped up I think that you have covered a little bit already but the same thing there's someone asked that မကြည့်ပဲလည်းမနေနိုင်ဘူးကြည့်ပြီးရင်လည်းကောင်းကောင်းအိမ်မရဘူးအလုပ်ထဲမှာလည်းအလိုလိုစိတ်တုန်နေအထူးဖြင့် Denso ကမြန်မာတွေမှာဘယ်လိုထိရမလဲတဲ့ that person said that all the events that kept on happening back at home he can't help it he has to watch it after he watch he feel angry and that's affecting his life especially for many people Burmese people who work at the Denso and he's concerned that might affect his work. Okay. Yeah. So
it makes sense to watch it because you're trying to be informed and there's a connection, right? Like that's home, right? So it makes sense to watch that. And so I would suggest using some of those media boundaries that we discussed, but also having a plan so that if you are going to watch it, thinking about what you are going to do after you watch that, right? So if after I watch it, spending time together as a family, you know, is there prayer, like being very intentional after engaging. Okay. သူမပြောတာတော့ဒါလူတဘာဝပါပဲတဲ့ဒီလိုမျိုးဒီကိုထွက်လာတဲ့နိုင်ငံကလာတာဆိုတော့ဒီဟာတွေကိုမြင်ချင်းမှကြည့်ချင်းမှဆိုတာဒါလူတဘာဝပါပဲအဲ့ဒီဟာကိုမှားတယ်လို့ပြောလို့မရပါဘူးတဲ့ဒါပေမဲ့ခုနပြောသလိုပဲသူမပြောတာတော့ကိုထိခိုက်လာတဲ့အထိဖြစ်လာပြီဆိုရင်တော့ကိုပြန်ပြီးတော့ပေါင်လေးတတ်မှတ်ပေးပါဥပမာဆိုလို့ရှိရင်ငါဘယ်လောက်ပဲကြည့်မယ်ဘယ်လောက်ထက်ပိုပြီးမကြည့်ဘူးအဲ့ဒါမျိုးပေါင်လေးတော့တတ်မှတ်တင်ပါတယ်တဲ့ပြီးလို့ရှိရင်အဲ့ဒါကြည့်ပြီးလို့ရှိရင်ဘာလုပ်မလဲကြိုပြီးတော့ပေါ့အစီအစဉ်လေးချထားပေးပါမိသားစုနဲ့အချိန်ပေးဖို့လို့အတွက်ငါဘယ်လောက်တော့အချိန်ပေးမယ်ဘာလုပ်မယ်အဲ့လိုမျိုးတစ်ခုခုပေါ့လေစိတ်ပြောင်းလဲအောင်စိတ်ပြေပြောင်းအောင်ဘာလုပ်မလဲဆိုတာလေးကိုကြိုတွေးပြီးတော့အချိန်လေးတတ်မှတ်ပေးထားပြီးတော့ဘယ်လောက်မှရက်တင်နေဆိုတာကိုတော့နည်းနည်းပြောရရင်တော့နည်းနည်းကိုထိန်းချုပ်ပေးပါတဲ့နောက်တစ်ခုကျွန်တော်ကိုမေးထားတာပေါ့လေဒီလိုမျိုးဖြစ်နေတဲ့ဒီကျွန်တော်တို့မြန်မာ community ထဲမှာခံစားနေရတဲ့ဟာတွေကဒီကြားနေတဲ့သူတို့ပြောနေတဲ့post traumatic stress disorder PTSD လို့ရောခေါ်လို့ရမလားတဲ့the question it was raised is the kind of emotion mental trauma that people in Burmese community are suffering would it be called post-traumatic stress disorder or was it different? Yeah. So there are criteria for PTSD, post-traumatic stress disorder. Some of the symptoms that I mentioned in trauma, those are some of the symptoms. And typically they have to present for at least a month. And they have a severe consequences and effects on relationship, work, and school. So it tends to impact a lot of areas of life. So the recommendation is to seek therapy and to talk to your doctor about medication. Okay. ဒီလိုမျိုးဒီဖြစ်နေတဲ့ခံစားမှုတွေကပေါ့လေတလားတဲ့တောင်ပိုကြတယ်လူကစိတ်တည်ညစ်နေတယ်စိတ်ကလည်းဘာမှမကောင်းဘူးလုံးကန်လို့လည်းမရဘူးအဲ့လိုမျိုးခံစားချက်တွေကတလားတဲ့တောင်ကြော်တယ်ဆိုလို့ရှင်တော့ PTSD လို့ခေါ်တဲ့ post traumatic stress disorder ဆိုတဲ့အတိတ်ပဲဖွင့်ဆိုချက်နဲ့ညီနိုင်ပါတယ်တဲ့အဲ့ဒါမျိုးဆိုလို့ရှင်တော့ဒါပေါ့ဒီ psychotherapist နဲ့လာတွေ့ဖို့လို့ကောင်းပါတယ်ဆရာဝန်နဲ့လည်းပြဖို့ကောင်းပါတယ်တချို့အရန်ဆိုးတဲ့ဟာတွေဆိုရင်တော့တစ်ခါတလေပေးနိုင်တဲ့ဆေးရှိကောင်းရှိနိုင်ပါတယ်တဲ့ Yeah, I think some of the question that I was meaning to raise was covered by Mawi as well. So, okay. Yeah. Well, I thought I would just add myself to this. You did a beautiful job. Thank you so much, Shoni. Thank you so much. Thank you, Dr. Oo. Thank you. Oh, not at all. I did nothing. Yeah, thanks for preparing all this, very nice presentation. That was very helpful. Thank you. Yeah. I love the way it sounds in your language. I'm like, thank you. Yeah. Thank you so much. Yeah. Thank you, Willard Library, for organizing this plan, and thank you for Maui to, having the idea to initiate this program. Yeah. And my dogs are barking. You can hear my dogs. Yes. They want to add input. Yes. And Matt, can you put the resources again where they can get the emotions wheel and the self-care? I would be happy to. Just give me a minute. Thank you. ဒီလိုအပ်တဲ့စာရွက်စာတမ်းတွေကိုဘယ်မှာသွားယူလို့ရလဲဆိုတာကိုဒီပေါ်မှာသူတို့နောက်တစ်ခေါက်ထပ်တင်ပေးပါမယ်တဲ့ဒီဖုန်းနံပါတ်နဲ့ email address နဲ့အဲ့ဒါမျိုးဟိုဟာ I tell you what, I'm going to put them up one at a time because I closed the PowerPoint.
So this is the National Suicide Prevention Lifeline. suicide ကာကွယ်ရေးအတွက်ကိုယ့်ကိုယ်တတ်သိမှုကာကွယ်ရေးအတွက်ဖုန်းဆက်ချင် Closer to home, Summit Point in downtown Battle Creek. It's a 24-hour hotline that can be called. 24 နာရီဖွင့်ပါတယ် Battle Creek မြို့မှာအခြေခံထားတဲ့ဒီလိုမျိုးစိတ်ယောဂဖြစ်လာတဲ့အခါမှာ crisis ဖြစ်တဲ့အခါမှာခေါ်ဖို့လို့နံပါတ်ဖြစ်ပါတယ် Summit Point First Step is a relatively new service that is on College Street that accepts people. You need no appointment, you need no insurance, or it'll accept any insurance, and you can walk in there at any time. ဒါကတော့သူ့ရဲ့အတိလိပ်စာဖြစ်ပါတယ်ကိုကအရန်မနေနိုင်မခံစားနိုင်လောက်အောင်ဆေးယောဂပြင်းထန်နေပြီဆိုလို့ရှိရင်ဒီ insurance ရှိမရှိ appointment ရှိမရှိအဲ့ဒီကိုသွားကြည့်နိုင်ပါတယ် And also, I think we can get the paper at the Burmese store and Burma Center too, right, Mac? Yes, I will make sure that you have those to take, and I'll make sure that Ta has those at the Burma Center. Okay. And we will have, in case people come into the library and they can ask for it there, and we'll pick it up there. This is the Bronson Access Center. The Bronson ဆေးရုံနံပါတ်ဖြစ်ပါတယ် The National Domestic Violence Hotline. ဒီကိုမိသားစုထဲမှာကိုထိလက်ရောက်ကြမ်းတမ်းမှုတွေဖြစ်လာလို့ရှိရင်အကူအညီခေါ်နိုင်တဲ့ဖုန်းလိုင်းဖြစ်ပါတယ် Griffin Place. ဒီပတ်သက်တဲ့ဒီ resources တွေကိုမေးနိုင်တဲ့ဘယ်နေရာမှာပါရှိလဲဘယ်ဖုန်းနံပါတ်ကပါလဲအဲ့ဒါမျိုးမေးနိုင်တဲ့ဖုန်းနံပါတ်ဖြစ်ပါတယ် And the Substance and Alcohol Abuse Helpline. အရက်သေးစာနဲ့မူရစ်ဆေးကြောင့်မလို့ဒုက္ခရောက်နေတဲ့လူတွေခေါ်နိုင်တဲ့ဖုန်းနံပါတ်ဖြစ်ပါတယ် All right. Yeah, and again, I appreciate you all so much. Thank you so much. And thank you, Moy, for bringing this idea up. And I think that, after being through this experience, I think that there may be a lot of opportunities where we can thank you very much. Thank you. Thanks, everybody. Thank you. Thank you, everyone. Good night. My guests, please stay on while I close our broadcast. Okay. Good night, everybody. Good night. And take care.